မင်္ဂလာပါခင်ဗျာတပတ်အတွင်းစီးပွားရေးသတင်းတွေကိုတင်ဆက်ပေးတော့မှာပါဖေဖော်ဝါရီလ16ရက်နေ့ကနေ22ရက်နေ့အထိမြန်မာနိုင်ငံအနှံ့အပြားကလက်လန်းမိသမျှစူးစီးရရှိထားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီတပတ်အတွက်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့တိုက်ပွဲတွေကြောင့်နေဆက်ကုန်သွယ်မှုအများဆုံးတွေကတစ်ခုဖြစ်တဲ့ချင်းရွှေဟော်ကုန်သွယ်ရေးစခန်းရန်နာထားရတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ကိုကနေတာမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်မြန်မာတရုတ်ကုန်သွယ်မှုလုပ်တဲ့ချင်းရွှေဟော်နယ်စပ်ကုန်သွယ်ရေးစခန်းမှာကုန်စည်အဝင်ထွက်မရှိတော့ဘူးလို့ချင်းရွှေဟော်ကကုသတ်ဦးစီးဌာနတာဝန်ခံဦးမျိုးမင်းကပြောပါတယ်။ဟိုကုန်ဒီကုန်သွယ်မှုမရှိလို့ခဏကြီးကျွန်တော်တို့ဂိတ်လို့တော့ပိတ်တာမဟုတ်ဘူးလေ။ကုန်သွယ်မှုမရှိလို့ခဏကသူတို့ကုန်သွယ်တွေကဒီတိုက်ပွဲချင်းတွေကဒီပို့ကုန်သွင်းကုန်မလုပ်တဲ့အတွက်ခဏရပ်ထားတဲ့သဘောပေါ့ဟော။နောက်ကျွန်တော်တို့ဒီတိုက်ပွဲချင်းတွေလည်းလောဆယ်တော့ဒီကျန်တော့ကျုံနှစ်တကူအချိန်လည်းဖြစ်နေတာ哦။ဒီတိုက်ပွဲဖြစ်ပြီးတော့တရုတ်တက္ကူနဲ့အချိန်ကတဆက်တယ်လို့ဖြစ်သွားတာလေ။ဒီလိုတဆက်လို့ဖြစ်သွားနောက်ပိုင်းကိုကျွန်တော်တိုက်ပွဲချိန်နေလဲဘာမှမရှိတော့နေလဲဟိုကဖြစ်သွားမှာဆိုတော့သူ့အတူဒီပို့ကုန်သွင်းကတော့ပုံမှန်ပြန်ဖြစ်သွားမှာပါ။အခုလိုအချိန်တွေကြောင့်ဖေဖော်ဝါရီလ17ရက်နေ့ကစပြီးတော့ကုန်သွယ်ရေးတွေရန်နာသွားတာပါလို့သူကဆက်ပြောပါတယ်။ဒီစခန်းကနေတရုတ်နိုင်ငံကိုလေယာထွက်ကုန်တွေဖြစ်တဲ့ပဲပြောင်းနှမ်းတွေတင်သွင်းပြီးမြန်မာဘက်ကတော့ဓာတ်မြေဩဇာနဲ့ဘီလက်မြေတွေပြန်လည်တင်သွင်းပါတယ်။အရင်ကချင်းရွှေရော်နယ်စပ်ကိတ်ကနေတဆင့်တရုတ်ပြည်ကိုမြန်မာထွက်ကုန်တွေတင်ပို့တဲ့ကုန်တင်ရှင်တွေအပြင်ခီးသည်ရင်တွေနဲ့စီကားနေတဲ့တိန်းဒီချင်းရွှေရော်ကားလမ်းမကြီးမှာလည်းဂျင်းသွားလာမရှိသလောက်နှဲပါနေပြီးတော့ဆစ်ဆောင်ဒုက္ခသည်တွေကိုကယ်တင်တဲ့ကားတချို့သာသွားလာနေတာပဲရှိတယ်လို့သိရပါပါခင်ဗျာအခုဆက်လက်ပြီးတော့ကျောင်းတွေဈေးတွေမှာရောင်းချနေတဲ့အစားအစာ12မျိုးဟာစိုးဈေးတွေကြောင့်အများပြည်သူစားသုံးရမသင့်ကြောင်းအစိုးရကထုတ်ပြန်ကြေညာလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အစားအသောက်တွေမှာသုံးဆွဲခွင့်မရှိတဲ့စိုးဈေးတွေအသုံးပြုထားတာတွေ့ရတဲ့အတွက်အခုလိုထုတ်ပြန်ကြေညာလိုက်တာပါကျညာထားတဲ့စားစာမျိုးစား12မျိုးကတော့ရောင်းစုံတုတ်တိုးချိုခြင်းအမှတ်တံဆိပ်မပါရွှေအမှတ်တံဆိပ်စိတ်ပေါင်သားကြောက်ကျော်ချက်သားရင်ကြီးအရသာ you snack a four တံဆိပ်ရောင်းစုံဝေဖာလုံးအောင်တံဆိပ်ကဆေးနေပြမျိုးမျိုးကြော်တံဆိပ်တီတီပေါင်ချစ်ချစ်တံဆိပ်ဗီတာမင်ဝေဖာပြေးဝတံဆိပ်ကဆေးနေကြောင်ပလောင်ပေါင်နှမတံဆိပ်လက်ဖက်နဲ့အကြော်သုံးရွှေပန်းငပိတံဆိပ်ပန်းငပိစိန်တလုံးတံဆိပ်ရခိုင်မြင့်ငပိတောင် okay တံဆိပ်မမန်းသီးလို့ဖြစ်ပါတယ်ဆိုပါမက်တံဆိပ်တွေအစားအစာတွေမှာတားမြစ်စိုးစင်းမျိုးစားတွေဖြစ်တဲ့Orange 2နဲ့ Rotamin B, Sudan 3, Oramin O လို့ပါဝင်တယ်လို့ဆိုပါရယ်။အဆိုပါအစားအသောက်တွေကိုဈေးနဲ့ကျောင်းမုတ်ဈေးတန်းတွေကနေဝယ်ယူစစ်ဆေးတွေ့ရှိခဲ့တာလို့လည်းကြေညာချက်မှာဖော်ပြထားပါရယ်။စားသုံးရမသိအစားအစာတွေအဖြစ်ကျန်းမာရေးဝန်ကြီးဌာနကကြေညာထားတာဟာဒီကြိမ်အပါအဝင်အမျိုးအစားပေါင်း30ကျော်ရှိသွားပြီဖြစ်ပါရယ်။အစားအသောက်ထုတ်လုပ်ရမှာကျန်းမာရေးဝန်ကြီးဌာနကတားမြစ်ထားတဲ့ဓာတ်ရုပ်စိုးဈေးတွေလုံးဝအသုံးမပြုဖို့နဲ့မလိုက်နာပါကအမျိုးသားအစားအသောက်ဥပဒေပုံမှန် 28 အပိုက်ခွဲကအရာတရားစွဲဆိုအရေးယူဆောင်ရွက်သွားမယ်လို့ထုတ်ပြန်ထားပါရယ်ခင်ဗျာ။အခုဆက်လက်ပြီးတော့မြန်မာနိုင်ငံအရောက်နိုင်ငံသားဧည့်သည်တွေကိုဝန်ဆောင်မှုအသစ်အနေနဲ့24နာရီလုံးငွေလဲနိုင်တဲ့ Automatic Exchange Machine စနစ်အသုံးပြုနိုင်မှုအတွက်တမဝိုင်မဘန် Limited ကနေ Software ပိုင်းဆိုင်ရာပြင်ဆင်နေတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ပြည်တွင်းမှာနိုင်ငံသားဧည့်သည်တွေအတွက်ငွေလဲကောင်တာတွေဖွင့်လှစ်ထားပြီးဖြစ်ပေမဲ့အချိန်ကန့်သတ်ချက်ကရှိတဲ့အပြင်ဟောင်းနှံငွေစကူတွေကိုလက်မခံတဲ့ကန့်သတ်ချက်ကလည်းရှိနေပါတယ်။ဒါကြောင့်ဒီကန့်သတ်ချက်တွေကိုဖြေလျှော့နိုင်ဖို့အတွက် Automatic Exchange Machine စက်တွေထားရှိပြီးတော့24နာရီလုံးဝန်ဆောင်မှုပေးမှာဖြစ်တဲ့အပြင်ဟောင်းနှံငွေစကူတွေကိုလည်းလက်ခံသွားမှာဖြစ်ပါတယ်။ဒါမဲ့လက်ရှိမှာတော့ software ပိုင်းဆိုင်ရာပြင်ဆင်မှုတွေနဲ့အတူနိုင်ငံတော်ဗဟိုဘဏ်ရဲ့ခွင့်ပြုချက်အတွက်လည်းလှုံ့ဆော်နေပြီဖြစ်လို့အချိန်တော့ယူအောင်မယ်လို့တမဝိုင်မဘဏ် Limited အုပ်ချုပ်မှု Director ဦးဖင်မြင့်ကပြောပါတယ်။ဒီ machine ကတော့ဟိုဥစားပဲဒီနိုင်ငံကဘာမှငွေထုတ်တာပေါ့ဘာမှတည်းလူစားဆက်ကတဲပြီးတဲ့သဘောပေါ့ပေါ့ဒါပေမဲ့ password ပါ password ကိုရင် check လုပ်တယ် password ရင် check ဟိုမှာလဲအဲဒီပြပနိုင်ငံဖြစ်တဲ့ title ပါလို့လဲအဲဒီတဲ့ခါမှာ password သူတောင်းတယ်ဒါပေမဲ့ဒီဆက်ကလည်း password ပြတယ် password ကို check လုပ်တယ်အပေါက်တွေပါတယ်အဲ့တော့ password check လုပ်ပြီးမှ okay ဆိုမှသူကငွေထည့်ရမှာအဲဒီကျနိုင်ငံတွေမှာတော့ဒီဆက်တွေကအသုံးပြုလာတာနှစ်အတော်တန်ကြာပြီဖြစ်ပေမဲ့မြန်မာနိုင်ငံမှာတော့ပထမဦးဆုံးအကြိမ်ဖြစ်တဲ့အပြင်ငွေလဲတဲ့နေရာမှာအမေရိကန်ဒေါ်လာတစ်မျိုးတည်းကိုသာအသုံးပြုနိုင်မှာဖြစ်ပါတယ်။အခုမြန်မာနိုင်ငံမှာအသုံးပြုမဲ့ Automatic Exchange Machine ကအမေရိကန်နိုင်ငံ Daibo Company ကထုတ်လုပ်တာဖြစ်ပါတယ်။လုံခြုံမှုအတွက်လည်းစောင့်ရထားတဲ့အကြောင်းကိုလည်းသူကအခုလိုပြောပြပါတယ်။ဒေါ်လာအတူပြောပါနာပေါ့။ဒါအတူပါလိုက်ဘာနေနဲ့စောင့်ရမှုဖြစ်မှာပေါ့နော်။ဒါမှမဟုတ်လည်းအချားဟိုရှိမှာပေါ့အချားပါခေါ်တာအချား notes ရှိမှာပေါ့ဒေါ်လာထည့်ရမယ့်နေရာမှာဟို remember တက်ထည့်လို့ရှိရင်ဒီပပောင်းဝဲထလာရတူဘူးလေ remember နဲ့ရမယ့်ငွေနဲ့ဒေါ်လာရမယ့်ငွေကမတူဘူးလေအဲ့ဆိုဆုံးရှင်ဒါကသူတို့ surprise ဆိုင်မှာကတော့ surprise ဆိုင်မှာတော့ဟိုကဖြစ်လိမ့်မယ်ဒါ feature သူ software တို့ကလာဖြစ်တော့ပါလားဒါပြင်ငွေလဲတဲ့နေရာမှာလည်းနေစဉ်ပေါက်ဆင်းနှုန်းအတိုင်းလဲလှယ်နိုင်မှုအတွက်ဆောင်ရွက်ပေးသွားမှာဖြစ်လို့လဲလှယ်နိုင်တဲ့ငွေပမာဏကိုတော့လက်တော်မှာမတတ်မတ်ရသေးပါဘူးခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့မူဆယ်နေဆက်ကွန်သွယ်ရေးအခြေအနေပါမ
ဦးဆိုင်နေသက်ကုံတွယ်ရေးစခန်းမှာကုံဝင်ထပ်ပုံမှန်ရှိနေပြီးတော့ကုံတွယ်ရေးကမနစ်ခတ်တက်ပို့တက်လာပါတယ်။ဦးဆိုင်မိုဘိုင်းတင်း105မိုင်ကုံတွယ်ရေးဇုံတာဝန်ခံညွှန်ကြားရေးမှူးဦးတင်ရဲဝင်ကိုဖုန်းနဲ့ကျွန်တော်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ဒါဆိုဆရာကကုံတွယ်ရေးအခြေအနေရောဘယ်လိုရှိလဲမသိဘူးဗျာ။ကုံတွယ်ရေးအခြေအနေပဲလဲလဲမယ်ဆိုရင်ကုံတွယ်ရေးကတော့ကျွန်တော်တို့မနစ်ကတနည်းလုံးမူဆယ်အနေနဲ့ကတော့အမေရိကန်ဒေါ်လာတန်း3600တန်းမနစ်ကရတာပေါ့လေ။ဟုတ်ကဲ့ဆရာ။ဒီနှစ်တော့ကျွန်တော်တို့က6လပဲရှိသေးတယ်3800ကျော်သွားပြီခင်ဗျ။အဲ့တော့ဆိုလိုချင်တာကတော့မနစ်က12လရှာတဲ့ပမာဏကိုကျွန်တော်တို့က6လနဲ့ရထားတဲ့အနေအထားရှိပါတယ်။ဒါကြောင့်ဒီနှစ်တော့အမေရိကန်ဒေါ်လာဒီနှုန်းနဲ့သာသွားရင်မတ်လကုန်နဲ့ဘတ်ဂျက်ကုန်မှာတော့အမေရိကန်ဒေါ်လာ4800ပတ်ချလဲ9000ကျော်လောက်တော့မူဆယ်စခန်းနဲ့ရမယ်လို့ဒီလိုပဲကျွန်တော်မှတ်ပါတယ်ခင်ဗျ။ဟုတ်ကဲ့ဆရာဒီလိုမျိုးကုန်တွေရေးတွေတက်လာတဲ့အကြောင်းရင်းလေးရောဆရာဘယ်လိုကြောင့်လို့သုံးသပ်ကြည့်လို့ရမှာလဲ။ကုန်တွေမှုတက်လာတဲ့အကြောင်းရင်းကတော့နံပါတ်1ကျွန်တော်စီကတော့အဓိကတော့ကျွန်တော်တို့ကပို့ပုံများတဲ့စခန်းတစ်ခုပါ။ဟုတ်ကဲ့ကျွန်တော်တို့ကပုံမှန်ဆန်ကိုကျွန်တော်တို့တရုတ်ဘက်ကိုပို့နိုင်တယ်ပဲပြောင်းကပုံမှန်တိုင်းသွားနိုင်တယ်ဒါကြောင့်မလို့ကျွန်တော်ရဲ့ဒီမူဆယ်စခန်းအနေနဲ့ပြောမယ်ဆိုရင်တော့ပို့ပုံနဲ့သွင်းကုန်ပြီးပုံပုံအနေနဲ့ပူပြီးအားသာတဲ့စခန်းတစ်ခုအနေနဲ့မြင်ပါတယ်အဓိကတော့ဆံပေးပြောင်းနေကျွန်တော်တို့တရားဝင်လမ်းကြောင်းမှန်ပေါ်ကနေများများတင်ပို့လာနိုင်လို့ဒီကိန်းကမ်းပမာဏပူများလာတဲ့သဘောပါနောက်ထပ်သတင်းလုံးအနေနဲ့တင်ဆက်ပေးမှာကတော့မတန်ဆွမ်းသူတွေအတွက်အထောက်ကူပြုပစ္စည်းတွေကိုပြည်တွင်းမှာထုတ်လုပ်ဖို့အတွက်အကြီးမားဆုံးအခက်အခဲကနည်းပညာအခက်အခဲဖြစ်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်မတန်ဆွမ်းသူတွေနေရင်သွားလာလှုပ်ရှားရမှာတုံးတဲ့ချေတုလက်တုဘိန်းတက်ကလထိုင်စားတဲ့အထောက်ကူပြုပစ္စည်းတွေကိုပြည်တွင်းမှာထုတ်လုပ်နေရမှာဒီပညာအခက်အခဲကအကြီးအမားဆုံးဖြစ်နေရလို့ရွှေမြင်းသားဖောင်ဒေးရှင်းကဦးမြတ်သူဝင်းကပြောပါတယ်။မတန်ဆွမ်းတွေရတူးချင်းလိုအပ်ချက်နဲ့ကန့်ညီအောင်မတန်ဆွမ်းအထောက်အကူပြုပစ္စည်းတွေကိုထုတ်လုပ်ရောင်းချတာတွေလည်းမလုံနိုင်သေးတာကြောင့်မတန်ဆွမ်းတွေအနေနဲ့ကိုယ့်ရဲ့လိုအပ်ချက်နဲ့ကန့်ညီအောင်အထောက်အကူပြုပစ္စည်းတွေကိုကိုယ်တိုင်တီထွင်ပြီးသုံးစွဲနေရတာတွေလည်းရှိနေပါတယ်။နောက်ဆုံးထုတ်ပြန်ထားတဲ့စည်းရုံးစရာတွေကမြန်မာနိုင်ငံမှာမတန်ဆွမ်းဥယျာဉ်တက်သမ3သန်းကျော်ရှိနေပါတယ်။လူမှုအဖွဲ့အစည်းတွေနဲ့နိုင်ငံတကာအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေရဲ့ထောက်ပံ့မှုတွေနဲ့မတန်ဆွမ်းသူတွေအတွက်အထောက်အကူပြုပစ္စည်းတွေကိုပြည်တွင်းမှာထုတ်လုပ်မှုတွေလည်းရှိလာနေပေမဲ့ပြပကနေတင်သွင်းရတယ်မတန်ဆွမ်းအထောက်အကူပြုပစ္စည်းတွေကိုပဲအများဆုံးအားထားအသုံးပြုနေရတော့မှဖြစ်ပါတယ်။နောက်ဆုံးထုတ်ပြန်ထားတဲ့စည်းရင်းစရာတွေအရမြန်မာနိုင်ငံမှာမတန်ဆွမ်းဥယျာဉ်1.3သန်းကျော်ရှိနေပါတယ်ခင်ဗျာ။အခုဆက်လက်ပြီးတော့ရန်ကုန်ရွှေဈေးကရခိုင်အပတ်ကထက်ကျဆင်းသွားတဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။လက်ရှိရွှေဈေးကမှာတော့ရွှေဈေးနှုန်းကရခိုင်အပတ်ကဈေးငြိမ်နေတဲ့အတွက်အဝယ်ပုံမှန်ရှိခဲ့ရနေပြီးတော့ဒီတစ်ပတ်မှာတော့တောင်းကန်ကြဆင်းသွားလို့အဝယ်လိုက်နေတယ်လို့တမားရွှေဆိုင်ကပြောပါတယ်။လက်ရှိအချိန်မှာလေဟုတ်ဟုတ်ကမ္ဘာရွှေစရာထိုးကြနေတယ်။1100နဲ့10ပဲလို့အဲအတော့အစင်းဘက်ကိုပြနေတယ်။အဲရှင်သေးနှုန်းကကြတော့လက်ရှိကရောင်းဝယ်ရတော့ကောင်းတာပေါ့ညီလေးအဝယ်သူတွေအတော့နည်းနည်းလေးတိုင်းလာတယ်ဝယ်ကြတယ်။အဲအခောက်ဒီကစားလာကြတယ်ရွှေဝယ်လိုက်တာပေါ့နော်။အဲကျန်ကလေးအပတ်ကတော့သူကဆွေသေးကနည်းနည်းလေးနေနေတဲ့ခါကျတော့နည်းနည်းလေးဝယ်ဒီဝါရနည်းနည်းလေး easy လေးပေါ့နော်အဲပြီးခဲ့တဲ့ဘက်ကအနေလုံးသေးနဲ့ဒီဘက်အနေလုံးသေးနဲ့ကျမဆို12000လောက်ပြတ်ကြသွားတယ်လက်ရှိမှာတော့အခောက်ရွှေတွေလည်းအယောင်းဝယ်ဖြစ်တယ်လို့ဆိုပါတယ်လက်ရှိမှာကမ္ဘာရွှေသေးကထိုးကျနေတာဖြစ်ပြီးဖေဖော်ဝါရီလ18ရက်နေ့ကတော့$1,208ပေါက်ဈေးရှိခဲ့ပါတယ်အခုဆက်လက်ပြီးတော့ရန်ကုန်မြို့ရဲ့ဂျိုးပွိုင်းတိုက်ခန်းအယောင်းဝယ်ဈေးကွက်မှာဆောက်လုပ်ရေးကုမ္ပဏီကြီးတစ်ခုရဲ့မှားယွင်းမှုအကျိုးဆက်ကြောင့်လုပ်ငန်းရဲ့ဆောက်လုပ်ရေးတွေအခက်ကြုံနိုင်တဲ့အခြေအနေနဲ့ရင်ဆိုင်နေရပြီလို့အင်ဂျင်နီအကျိုးဆောင်အတိုင်းဝမ်းကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်မြို့မှာဂျိုးပွိုက်တိုက်ခန်းအယောင်းဝယ်ဟာအင်ဂျင်နီဈေးကွက်ရဲ့ရွှေခစ်ဖြစ်ခဲ့တဲ့1990ခုနှစ်နှစ်ဦးပိုင်းကာလကလေးကစတင်ရှိခဲ့တာပါ။ဒါကလည်းဂျိုးပွိုက်အခန်းတွေရဲ့အားသာချက်ကအသင့်နေထိုင်နိုင်တဲ့အခန်းတစ်ခန်းရဲ့ကုန်ကျစရိတ်ထက်တက်တာမှုရှိတဲ့အပြင်အရေးကြပေးချေနိုင်ပြီးတော့လက်လွဲရောင်းချနိုင်တဲ့အခွင့်အရေးလည်းရှိလို့ရောင်းဝယ်ကလည်းကောင်းခဲ့ပါတယ်။ဒါမဲ့လက်ရှိမှာဆိုရင်ဂျိုးပွိုင်းအခန်းရောင်းဝယ်နဲ့ပတ်သက်ပြီးတော့ဆောက်လုပ်ရေးကုမ္ပဏီကြီးတစ်ခုရဲ့မှားယွင်းမှုအကျိုးဆက်ကြောင့်ဆောက်လုပ်ရေးလုပ်ငန်းတွေအဖို့ခက်ကြုံနိုင်တဲ့အခြေအနေရှိနေတဲ့အကြောင်းလန်တိုင်းအင်ချမ်းပြည်အကျိုးဆောင်လုပ်ငန်းကပြောပါတယ်။ဆောက်လုပ်ရေးလုပ်ငန်းငယ်တွေပေါ့နော်။ဒီဂျိုးပွိုင်းရောင်းထားရဲ့ဆောက်လုပ်ရေးလုပ်ငန်းတွေမှာတော်တော်များများပြိုလဲတာရှိနေပြိုလဲမဲ့နေတာကြုံနေရပြီဒီမှာတော့ဂျိုးပွိုင်းတိုက်ခန်းဝယ်ထားတဲ့သူတွေမှာလည်းဒီပြဿနာတွေဘာဆက်လို့လို့မှမသိတဲ့ပြဿနာတွေရှိနေတာကြုံတွေ့နေရမြန်မာနိုင်ငံမှာဆောက်လုပ်ရေးကဏ္ဍနဲ့ပတ်သက်ပြီးတော့အခုလိုအကြက်တဲဖြစ်ရမျိုးတစ်ချိန်ရှိခဲ့တဲ့အကြောင်းသူကဆက်လက်ပြောပြပါတယ်။အဲ့ဒီကိစ္စမျိုးကြုံခဲ့ရတာမြန်မာနိုင်ငံမှာကဒီကန်ထိုက်ခေတ်ဦးကာလ90ခုနှစ်ဝင်ကျင်လောက်ပါတယ်အခုချိန်ကြီးဆိုရင်ဒါမှဆိုနှစ်ချိန်လောက်ရှိသွားတယ်။1990ခုနှစ်အင်ချမ်းပြည်ရွှေခေတ်ရဲ့နှောင်းပိုင်းအဲ့ဒီကာလမှာလည်းအာရှဝင်ကျင်အကြက်တဲနဲ့ရှင်ပြီးတော့မှမြန်မာနိုင်ငံမှာလည်းဆောက်လုပ်ရေးလုပ်ငန်းတွေအကြက်တဲဖြစ်ခဲ့ပြီ။ဖြစ်ခဲ့တဲ့အခါကျတော့အဲ့ဒီမှာနေဂျိုးပွိုင်းရောင်းဝယ်ထားသူတွေတော်လေးကတိကောင်းဖြစ်တယ်ပုံနဲ့
ရန်ကုန်အင်ချမ်းမြေဈေးကွက်မှာပြီးခဲ့တဲ့2014ခုနှစ်နှစ်ကုန်ပိုင်းကကျိုးပွိုင်းတိုက်ခန့်အယောင်းဝင်နဲ့ပတ်သက်ပြီးစောက်လုပ်ရေးကုမ္ပဏီကြီးတစ်ခုကမှားယွင်းခဲ့တဲ့အကျိုးဆက်ကြောင့်အခန်းပေါင်းထောင်ကနန်းကျော်ရဲ့လုပ်ငန်းမဆိုင်ရာရှင်းဆက်ဆောင်ရွက်မှုအတွက်အခက်ကြုံနေရပါတယ်။ဒါကြောင့်လက်ရှိမှာဆိုရင်ရန်ကုန်အင်ချမ်းမြေဈေးကွက်မှာကျိုးပွိုင်းတိုက်ခန့်တွေနဲ့ပတ်သက်လို့ဝယ်ယူသူတွေဘက်ကချင်းချိန်လာတဲ့အတွက်အယောင်းဝယ်ကလည်းအေးနေပါတယ်ခင်ဗျာ။ဆက်လက်ပြီးတော့စောင်းစီပို့ကုန်အခွန်ကိုမလေးရှားနိုင်ငံဘက်ကဧပြီလမှာပြန်လည်ကောက်ခံတော့မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။မလေးရှားနိုင်ငံအနေနဲ့စောင်းစီပို့ကုန်အခွန်ကောက်ခံမှုကိုလေးလကျော်ရပ်ဆိုင်းထားရကနေပြီးတော့2015ဧပြီလမှာပြန်လည်ကောက်ခံတော့မယ်လို့ဘင်းတော်စောင်းစီကောင်းဝယ်ရေးဈေးကွက်ကကုန်တယ်တွေကပြောပါတယ်။ရခိုင်ကတော့အခွန်ကောက်ခံမှုကိုမတ်လမှာစမယ်လို့ဆိုထားပေမဲ့အခွန်ကောက်ခံမှုရပ်ဆိုင်းထားတာကိုတလထပ်တိုးလိုက်တာဖြစ်ပါတယ်။ဒီလိုအခွန်ပြန်ကောက်မယ်ဆိုရင်တော့ပြည်တွင်းစောင်းစီဈေးကွက်မှာအခွန်နှုန်းထားပေါ်မူတည်ပြီးတော့ဈေးတက်လာနိုင်တယ်လို့စီကုံတွေတွေကသုံးသပ်ကြပါတယ်။ပြည်တွင်းဈေးကွက်မှာစောင်းစီကိုမလေးရှားနိုင်ငံကနေအဓိကတင်သွင်းနေတာဖြစ်ပါတယ်။မလေးရှားနိုင်ငံမှာစောင်းစီအခွန်ကောက်ခံမှုကိုပြန်လည်ကောက်ခံမယ်လို့ဖေဖော်ဝါရီလ16ရက်နေ့မှာမလေးရှားစိုက်ပျိုးရေးနဲ့လူ3ကုန်ပစ္စည်းဆိုင်ရာဝန်ကြီးကပြောဆိုလိုက်တာဖြစ်ပါတယ်ခင်ဗျာ။အခုဆက်လက်ပြီးတော့နောက်ဆုံးရကုန်စီဈေးနှုန်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဘက်အတွင်းစီးပွားရေးသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်တွေကိုအထူးပဲကျေးဇူးတင်ရှိပါရခင်ဗျာကျွန်တော်ကတော့တာနိုးပဲပါ